ကျွန်တော်တို့ကလိုက်ပြီးတော့ပံ့ပိုးတယ်အဲသူတို့တဲရနေပြီးတော့ခနေရအောင်အကုန်အောင်တော့ဝက်ပဲအောင်ကျွန်တော်တို့အကျင်းနဲ့မှာပဲကြည်ဘာလို့လဲဆိုတော့သူတို့ကမိမာတွေကိုယ်တိုင်ကသူတို့ဟိုပတ်စံငွေချုံကြီးကြခံပြီးပညာမသင်တယ်လို့ဒီကလေးတွေအားငယ်နိုင်တယ်လေအဲတော့အားမငယ်အောင်ကျွန်တော်တို့ကသူတို့ပံ့ပိုးပေးရတာပဲဒီကလေးတွေကတနေ့ကျွန်တော်တို့တိုင်ပြီးတော့နောက်လာမယ့်10နှစ်လောက်မှာနိုင်ငံအ
ကိုစားကနာကအခုလိုဆိုပါတယ်ရန်ကုန်မြို့နယ်ကမှအတက်တန်းကြောင်ကြီးအကြီးစားကြီးတွေမှာတက်နေတဲ့ကလေးတယောက်ကသူ့ရဲ့ကျူရှင်ဈေးကတစ်လ5သိန်းနဲ့ဆိုတော့ကျွန်တော်အားအတင်လာတစ်လ5သိန်းတန်းကျူရှင်တက်ပြီးတော့ဘာတွေတက်လာမှာလဲဘာတွေဖြစ်မှာလဲအဲ့ဒီလူကအောင်မှာလားအောင်တော့ဘာဖြစ်မှာလဲတစ်လ5သိန်းဆိုတော့တစ်နှစ်သိန်း60ပေါ့သိန်း60ကျူရှင်ယူပြီးတော့မှအောင်ရတဲ့10တန်းဆိုတဲ့အတန်းပညာကိုကျွန်တော်တို့ဘယ်လိုတတ်မှတ်မှာလဲဆိုတော့အဲ့ဒီလူမှမပေးနိုင်တဲ့ကလေးတွေကဒီတစ်သက်လုံး10တန်းမအောင်ရတော့ဘူးလားဒီတစ်သက်လုံးသူတို့မှပညာသင်ကြားမှုမရှိတော့ဘူးလားဒီလိုဆိုပုံမှန်တနေငါတို့အဲ့လိုတစ်လ5သိန်းပေးပြီးတော့ကျူရှင်မပေးနိုင်တဲ့ကျောင်းသားတွေဘယ်နှသန်းလောက်ရှိမလဲ။ဉာဏ်နဲ့စဉ်းစားကြည့်ကြပါအောင်ကျွန်တော်တန်းပြီမှာ။ဆိုတော့ကျွန်တော်တို့ကအဲ့တော့ဒီလိုအခုဒီမှာတွေ့နေရတဲ့ကလေးပေါင်း200ကျော်ဟာဆယ်ရက်စာမွေးဝင်ဖြီးမှာတစ်လ5သိန်းမပြောပါနဲ့တစ်နှစ်တစ်သိန်းတော့သူတို့မပေးနိုင်ရှာပါဘူး။တစ်နှစ်လုံးတော့သူများတကလည်းတစ်လ5သိန်းတော့မဟုတ်ဘူး။တစ်နှစ်တစ်သိန်းကိုမပေးနိုင်တဲ့ကလေးတွေပြီးခဲ့တဲ့နိုဝင်ဘာလ29ရက်နေ့ကလည်းဒီအမေအိမ်ခမဲ့စာတဲစာချက်ဝိုင်းကကျောင်းသားကျောင်းသူတွေအတွက်ပညာရေးမှာလိုအပ်မဲ့အသုံးဆောင်ပစ္စည်းတွေကိုကိုစားကနာနဲ့အဖွဲ့ကတွားရောက်လှူဒါန်းခဲ့ပါသေးတယ်။စေရနာမတဲ့ကလေးသူငယ်တွေအတွက်အဓိကထားဖွင့်လှစ်ထားတဲ့ဒီအမေအင်စာတင်စာချက်ဝိုင်းကိုလူထုကောင်းဆောင်ဒေါက်ဆန်းစုကြည်ရဲ့လမ်းညွှန်ချက်နဲ့ NLD လူငယ်ကွန်ရက်တွေကဖွင့်လှစ်ထားခဲ့တာဖြစ်ပြီးအခုဆိုရင်ရန်ကုန်တိုင်းအတွင်းအမေအင်အခမဲ့စာတင်ကြောင်15ကျောင်းရှိလာပြီဖြစ်တယ်လို့သိရပါဗျ။ပြည်သူတော်ဝိုင်းတွေဖြစ်တယ်လို့တချို့ကြတော့လည်းပြည်သူငယ်နဲ့မလှူပါဘူး။လှူခြင်းနဲ့စိတ်မှလည်းရှိမှလည်းလှူပါတယ်။ဒါကြောင့်မို့ပြည်သူတွေရဲ့အခုလှူခြင်းနဲ့လှူရက်ရဲ့နောက်ဒီဆက်တဲမှာလည်းပညာရေးနဲ့ပတ်သက်လို့ဒီနှစ်ပိုင်းအတွင်းမြန်မာနိုင်ငံကအနုပညာရှင်တွေဟာပညာရေးမှာအထောက်အကူဖြစ်စေတဲ့လုပ်ငန်းရှင်တွေမှာပါဝင်ကူညီလာတာကိုတွေ့မြင်လာရတယ်လို့ဒီဇင်ဘာလ15ရက်နေ့မှာလည်းနမေကျော်ဂီတအနုပညာရှင်80ကျော်ပါဝင်ပြီးပြည်ထောင်စုတိုင်းရင်းသားဒေသတွေအတွက်ပညာရေးရန်ပုံငွေရှာဖို့ပြုလုပ်တဲ့ဂီတဖျော်ဖြေပွဲတစ်ခုကိုလည်းရန်ကုန်မြို့တူဝနမိုးလုံလီလုံအားကစားကွင်အတွင်းကျင်းပသွားမှာဖြစ်ပါတယ်ခင်ဗျာ阿拉比基东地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 阿